worked at the hospital MSF set up in Kiara. Eric Bana ကဘရာဗိုမှာအပတ်စဉ်လွှင့်မဲ့ရုပ်သံစီးရီးဖြစ်တဲ့ဓာတိကျွန်းဆိုတဲ့ကြော်ကြားတဲ့တကယ်ပြစ်မှုတစ်ခုကိုတည်ဆောင်လာခဲ့ပါပြီ။ Bana ကဂျွန်မီအဖြစ် Connie Britton ကတော့ Deborah Newell အဖြစ် online မှာစုံပြီးတကယ်ချစ်ခဲ့ကြတဲ့အသက်50အရွယ်တကယ်ဆုံတွဲအဖြစ်တရုပ်ဆောင်ထားပါတယ်။ဂျွန်ဟာအီရတ်မှာနေစည်းမချဆရာဝန်များအဖွဲ့မှာတာဝန်ထမ်းဆောင်မှုစေတနာဝန်ထမ်းအဖြစ်ဆရာဝန်ဖြစ်ဖို့တောင်းဆိုခဲ့ပါတယ်။ Newell ကတော့အချိန်မောင်းများစွာလက်ထပ်ခဲ့ပြီးကြည့်ပြမိဖြစ်တဲ့ကလေးတွေရှိပေမဲ့ဂျွန်ဟာသူမရှာဖွေနေသူလို့ထင်နေခဲ့တာပါ။သူမရဲ့ကလေးတွေဟာသူ့ကိုချက်ချင်းတော့မယုံကြည်ခဲ့ပါဘူး။ Early Time သတင်းတော့ကဒီဇလန်ကိုယူခဲ့ပြီးအောင်မြင်တဲ့ Radio Fine အဖြစ်ပြောင်းလဲခဲ့ပါတယ်။ဒါဟာဘန်နာဘလိုတင်ယူခဲ့ရတယ်ဆိုတာပါပဲ။ဇက်ကောင်ဘန်နာရဲ့တရုပ်ဆောင်မှုမှာတော့တကယ်လူကိုသူကအများကြီးဂရုမစိုက်ခဲ့သလိုအတိအကျရဖို့လုပ်ခဲ့ပြီးဘာကြောင့်ဒက်ဘရာကသူနဲ့ချစ်ကျွမ်းဝင်ခဲ့တယ်ဆိုတာရှင်းပြဖို့ကူညီတဲ့အနေနဲ့မတူညီတဲ့ဂျွန်အဖြစ်ပို့ပြီးတရုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်။ဓာတိကျွန်ကို Bravo မှာနိုဝင်ဘာ25ရက်နေ့မှာပြသမှာပါ။